ကျွန်တော်ကတော့ရုပ်ဆောင်ပိုင်သိဖြစ်ပါတယ်ခင်ဗျာ။ဒီမှာနံပါတ်ရအောင်လို့မပြောချင်။ကျွန်တော်ကတော့ရှင်မုံပြေပါဗျ။အာဆင်းရဲကြတော့ဆင်ဆန္ဒထုံးပါ။ကျွန်တော်ဆိုရင်တော့အနုပညာလုပ်နေစလုပ်နေပါပြီ။အခုလက်ရှိမှာရုပ်တင်ထားရပါတော့။တတိချဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးမှာလည်းကျွန်တော်ပါဝင်ပြီးတော့တရုပ်ဆောင်ထားပါတယ်ခင်ဗျာ။ကျွန်တော်ဒီရွှေတူရှားရဲရွေချက်ကလည်းကျွန်တော်ဒီအနုပညာပိုင်ဆိုင်ရာဝန်ဆောင်ရဖြစ်ခြင်းနဲ့အတူတူပါနော်။ဒီရွှေတူရှားရဲဖြစ်ပါတယ်ခင်ဗျာ။ကဲပါရှင်ညီမကတော့အာဘူးပေါ့နော်ဒီအမဒီကိုနဲ့ဒီဇလန်းတို့လေးတခုမှရိုက်ဖို့ရှိပါတယ်အရှိတ်တွေမှာတော့ညီမဒီ cosmetic ဒီတော်ညာ TVC လေးပြီးတော့ရှိုးပွဲလေးရှာဖြစ်ပါတယ်ရှင်ဟုတ်ကျွန်တော်ကတော့ဇလန်းတို့လေးနဲ့ modeling မိုင်းကိုကြွားနေပါတယ်ခင်ဗျဟုတ်ကဲ့ပါအာကျွန်တော်ရှိမှာရထားရကားလေးရှိပါတယ်ခင်ဒီလောက်တော့မလွယ်ဘူးဗျဘာဖြစ်လဲစိတ်နဲ့လောက်ရတဲ့အလုပ်ဖြစ်တဲ့အတွက်လည်းပူဆိုးတယ်ပြီးတော့တခြားအဖက်ဖက်ကပံ့ပိုးမှုတွေလည်းပါတယ်ဗျဟုတ်ပညာလုပ်တဲ့အခါမှာကိုကတော့အစပြုပညာလုပ်ဖို့ကိုဝါသနာပါတဲ့အတွက်အစလုပ်ရတော့မယ်ဆိုတော့ပုပ်ပုပ်ပါလေးပဲဖြတ်တန်းရမယ်လို့ထင်တာပေါ့နော်ဒါပေမဲ့ကြာလေကြာလေကိုတစ်ပြေးတစ်ပြေးနဲ့ဟိုနေရာလေးတစ်ခုရအောင်ကြိုးစားပြီးတော့ရလာလေပို့ပြီးတော့အခက်ခဲကြီးကျုံလာလေအဲ့ဒီမှာမှအတိုက်အခိုက်တွေအများကြီးလည်းကြုံရတယ်အဲ့ဒီရတွေကိုလည်းအဓိကတော့ကိုကအထူးပညာလုပ်မယ်ဆိုရင်တော့ဟိုတီးခံအောင်ပေါ့နော်တီးခံပြီးတော့ဟိုစိတ်ကောင်းကောင်းထားဟာပါဘောဟုတ်ကဲ့ဟုတ်ဝိပညာလောက်ကတော့ထင်သလောက်တော့မလွယ်ဘူးပေါ့နော်ဘာလို့ဆိုတော့ရုပ်ရှင်ရိုက်ပြီးဆိုတော့ねဒါကိုမဟုတ်တဲ့ character တစ်ခုကိုကပြောင်းလဲပြစ်လိုက်ရတာဆိုတော့ကိုကဒီအပြင်မှာကိုယ့်ရဲ့ပုံစံနဲ့ဒီ character လေးရတဲ့ဟာလည်းတသားတည်းမကြတော့ဘူးပြောရမယ်စိတ်ကောလူရောနှစ်ပြီးတော့လောက်ရတယ်ပေါ့နော်အဲပြီးတော့ဒီကိုစူးစမ်းတဲ့အချိန်မှာဒီပြိတ္တနဲ့ထိတွေ့ရတဲ့အခါမှာတော့ပိုပြီးအရေးကြီးရဲ့ပြိတ္တချစ်တဲ့ချစ်တဲ့ပြိတ္တရှိရဲ့မုံနဲ့ပြိတ္တရှိရဲ့ပေါ့နော်ဒီမုံနဲ့ပြိတ္တပြောရမလဲအစင်မပြေတဲ့အခါမျိုးကြရဲကိုပြန်ပြောမယ်ဒီ comment တွေရပါတော့เนาะအစမပြန်လို့ကြာလို့အဲဆိုင်လဲခြင်းစိတ်တွေမျိုးပေါ်မျိုးတာမရှိပါဘူးဟုတ်စိတ်ထဲမှာဟိုပေါ့เนาะဒီအလုပ်အင်းကျင်ရလုံးနဲ့ပတ်သက်ပြန်နေတဲ့စိတ်ထဲမှာခံစားချက်တွေလည်းရှိတာပေါ့เนาะဟိုကိုကဒီလောက်တစ်ခုကိုလုံးမယ်ဆိုလို့ပြင်ကိုနဲ့မတူတဲ့ character မျိုးကိုကိုကလောက်ကမှာလေဟိုအခြား character villain character ရရင်လည်းရမယ်လုံးဝအေးရ character ရရင်လည်းရမယ်ဆိုတဲ့အတွက်ကြောင့်မို့လို့ဒီအလုပ်ပေါ်မှာလုံးဝလူရောစိတ်ကောစက်ထားမှာရမှာပေါ့เนาะဟုတ်ဝေဖန်တဲ့တွေကြတော့လေအဲ့ဒါကြောင့်ချစ်တဲ့သူရှိတယ်လို့မုံတဲ့သူလည်းရှိရဲ့ဗျကျွန်တော်တို့ကကြတော့ဒီပိတ်နုပညာလမ်းပေါ်ရှောင်းနေတဲ့ပိတ်တက်တွေရဲ့ချက်ချင်းကိုပဲလိုချင်တာပဲဗျာဒူမဲ့ဆိုဖို့ဟုတ်တယ်မလားဒါပေမဲ့ချိုးကြတယ်ကျွန်တော်တို့မှာမာရွေးနေရှိတယ်ဒီခါလေးကြတယ်အခုမှတက်တက်ဆလေးလည်းဖြစ်တဲ့အတွက်အရာရာတော့အခုမှလိုက်ဖြည့်နေရတဲ့လူတွေပါဗျဟုတ်ကျွန်တော်ပါအမားရှိရင်ပေါ့နော်အခုရှင်တို့ဒီတက်မဲ့လူတွေပေါ့နော်အမားရှိလို့ရှိရင်နည်းနည်းလေးခွင့်လို့ပေးပါလို့ဟုတ်ဟုတ်ကဲ့ပါဘူးဒီစူးစမ်းနေတဲ့အချိန်မှာပေါ့နော်ကိုယ်သဘောကျတဲ့သူလည်းရှိတယ်သဘောမကျတဲ့သူလည်းရှိတယ်ဟိုအဲ့ဒီထဲမှာကိုကကျတော့ကျွန်တော်ကကျတော့ဟိုကိုယ်ဝေဖန်ပြီးတော့ပြောဆိုလာပြီဆိုရင်အဲ့ဒီပြောဆိုတဲ့သူတွေကိုတိတိချာချာကိုကျွန်တော်လိုက်ပြီးတော့ဟိုကြည့်တယ်ကြည့်ပြီးတော့သူတို့ဘာကြောင့်ပြောတာလဲပေါ့သူတို့ရှေ့ကကောင်းတဲ့အချက်လေးတွေကိုကျွန်တော်ယူတယ်ယူပြီးတော့ကိုပြင်ဆင်ရမယ့်အရာတွေကိုကိုပြင်ဆင်တယ်ခင်ဗျာဟိုအရင်ကြီးဆိုသွားနေတဲ့အရာတွေကိုကြတော့ကိုကမေတ္တာလေးနဲ့ပဲတုံ့ပြန်ပါတယ်ခင်ဗျာခင်ဗျာတရားချင်းများလောက်ပြီးတော့မေတ္တာပဲပို့ပါတယ်ခင်ဗျာဟုတ်ကျွန်တော်ကတော့ဒီအခုဆိုရင်ကျွန်တော်ကျောက်ဆောင်လောက်လမ်းပေါ်ရှောင်းနေပါတော့အဲတော့ကျောက်ဆောင်ရဲ့လမ်းပေါ်မှာဘလို့နမဲအကြီးမဟုတ်ရင်တော့ကိုယ့်အတွက်နေရာလေးတနေရာတော့ရချင်တယ်ဗျာဟုတ်ဘာလို့လဲရှောင်းရဲ့အစ်စင်ညာလောင်းကိုလုံးဝစမ်းတာရောရှောက်ဖို့စီစဉ်ထားပါတယ်။ဒီဟာအပြင်ပေါ့နော်တခြားအလုပ်ကလေးလည်းလုပ်ဖို့စီစဉ်ထားပါတယ်။ဟုတ်ကဲ့ရှင်။ဒီအလူပညာလမ်းကိုခြေလမ်းစပြီးဆိုရတဲ့ပေါ့နော်။ဘာဖြစ်အတိုက်ခိုက်ဝေဖန်တာတွေအကုန်လုံးကြက်ကြန့်ခံပြီးတော့ပေါ့နော်။အကောင်းဆုံးဖြစ်အောင်တော့စူးစမ်းသွားပါမယ်ရှင်။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်လည်းဒီအနုပညာလောက်ကိုပေါ့နော်ကျွန်တော်အောင်မြင်တဲ့အားလုံးကလက်ခံအားပေးတဲ့အနုပညာရှင်တွေကိုကျွန်တော်စူးစမ်းတော့ပါပါခင်ဗျာကျွန်တော်ရဲ့အဓိကရည်ရွယ်ချက်ကတော့ကျွန်တော်မိဘကိုလောက်ကျေးကျင်ပါတယ်ကျွန်တော်တစ်ခါပြန်ပြီးတော့မိဘကိုလောက်ကျေးနိုင်တဲ့သူတယောက်ဖြစ်အောင်ကျွန်တော်စူးစမ်းပါမယ်ခင်ဗျာဒီပွဲမှာပေါ့နော်အမားရုံးပေါ့ဒီရွှေချိုရဲ့အကုံလုံးစားပေါ့နော်အမားရုံးတစ်ခုခုမြန်ပါခဲ့လို့ရှင်ခွင့်လို့ပေးကြပါလို့ရှင်ရပဲအားလုံးကပြောပေးပါဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့မောင်နှမတွေအားလုံးစုပေါင်းပြီးတော့ဒီစင်မြစ်ကြပါပေါ့နော်ဟိုတင်ဆက်ဖို့တော့ကိုအားလုံးကြိုးစားထားကြပါတယ်ဟိုအမားရွေးလေးရှိရလဲခွင့်လွှတ်ပေးပါလို့ပြောချင်ပါတယ်ခင်ဗျာ